ကမ္ဘာနိုင်ငံရေးမတည်ငြိမ်မှုတွေကြောင့်ဇန်နဝါရီ26ရက်မှာရွှေစင်းနှုန်းဟာတအောင်စလျင်အမေရိကန်ဒေါ်လာ9100အထိသမိုင်းတစ်လျှောက်အမြင့်ဆုံးစံချိန်တွေမြင့်တက်ခဲ့ကြောင်းဆောင်းချိုင်းနာမော်နီပိုကဖော်ပြခဲ့ပါတယ်။လက်ရှိအမေရိကန်အစိုးရရဲ့နိုင်ငံခြားရေးမူဝါဒအပြောင်းအလဲတွေကြောင့်ဖြစ်ပေါ်လာတဲ့ပထဝီနိုင်ငံရေးတင်းမာမှုတွေနဲ့ဒေါ်လာပေါ်မှီခိုမှုလျှော့ချဖို့ကြိုးပမ်းမှုတွေကြားမှာရွှေကိုမဟာဗျူဟာမြောက်အကာအကွယ်တစ်ခုအဖြစ်ပုံမရှုမြင်လာကြပြီးရွှေစင်းနှုန်းဟာဆက်လက်မြင့်တက်နေကြောင်းဝေဖန်ဆန်းစစ်သူတွေကခန့်မှန်းထားကြပါတယ်။ပထဝီနိုင်ငံရေးအန္တရာယ်တွေနဲ့မခရိုစီးပွားရေးအခြေအနေတွေမြင့်တက်လာတာကိုကြည့်ရင်အခုလိုရွှေစည်းလောက်ခတ်လာတာဟာဖြစ်တဲ့ဖြစ်တိုက်တဲ့အခြေအနေလို့မြင်ပါတယ်လို့ရင်းနှီးမြှုပ်နှံမှုစီမံခန့်ခွဲရေးလုပ်ငန်းဝီလီယံဘလဲမှာကျွမ်းကျင်သူအလက်ဇန်ဒါစင်မြူနတီကပြောကြားခဲ့ပါတယ်။ကျမတို့ဟာပထဝီနိုင်ငံရေးအန္တရာယ်တွေမြင့်တက်နေတဲ့အခြေအနေနဲ့နှစ်သက်ကိုစတင်ခဲ့တာပါ။ဗင်နီဇွဲလားသတင်းတွေနဲ့ဂရင်းလန်းသတင်းတွေကြောင့်ရွှေစည်းနှုန်းဟာအားကောင်းကောင်းနဲ့မြင့်တက်နေတာဖြစ်ပါတယ်လို့သူကဆက်လက်ပြောကြားခဲ့ပါတယ်။စီးပွားရေးမရေရာမှုတွေနဲ့ဘဏ္ဍာရေးဈေးကွက်ကိုမတည်မငြိမ်ဖြစ်စေတဲ့ပထဝီနိုင်ငံရေးအခြေအနေတွေကြောင့်လုံခြုံစိတ်ချရတဲ့ရင်းနှီးမြှုပ်နှံမှုအဖြစ်ရွှေကိုဝယ်လိုအားမြင့်တက်နေတာကဈေးနှုန်းကိုမြင့်တက်စေခဲ့တယ်လို့ကမ္ဘာလုံးဆိုင်ရာအကျိုးဆောင်လုပ်ငန်း XS.com မှာစီနီယာဈေးကွက်ဆန်းစစ်သူအန်တိုနီယိုဒီဂျာဂိုမိုကပြောပါတယ်။ဂိုမန်ဆက်ဘဏ်ကလည်းရွှေစင်းနှုန်းဟာ2026ခုနှစ်အတွင်းဆက်လက်မြင့်တက်နေမယ်လို့ခန့်မှန်းထားကြောင်းဘလွန်းဘတ်သတင်းဌာနကဇန်နဝါရီ22ရက်မှာထုတ်ပြန်ခဲ့ပါတယ်။ဂိုမန်ဆက်ဘဏ်ဟာတည်ငြိမ်မှုကိုရှာဖွေနေတဲ့ပုဂ္ဂလိကယင်းနှိမ့်မြုပ်နှံသူတွေရဲ့ဝယ်လိုအားကိုအကြောင်းပြုပြီးရွှေစင်းနှုန်းခန့်မှန်းချက်ကိုအရင်ခန့်မှန်းချက်တအောင်စလျင်ဒေါ်လာ4900မှအခုအခါဒေါ်လာ9400အထိတိုးမြင့်သတ်မှတ်ခဲ့ပါတယ်။မြင့်တက်လာတဲ့ပထဝီနိုင်ငံရေးတင်းမာမှုတွေငွေကြေးလျှော့ချမှုမူဝါဒတွေနဲ့ဒေါ်လာတန်ဖိုးကျဆင်းလာနိုင်တဲ့အပေါ်စိုးရိမ်မှုတွေစတဲ့အခြေအနေရပေါင်းစုံနေတာကြောင့်ရွှေဈေးအချိန်ဟုန်မှာဆက်လက်မြင့်တက်နေတာဖြစ်တယ်လို့ ING ဘဏ်ရဲ့ Greater China ဒေသဆိုင်ရာအကြီးအကဲစီးပွားရေးပညာရှင်လင်းဆောင်ကသုံးသပ်ထားပါတယ်။လွန်ခဲ့တဲ့သတင်းပတ်အနည်းငယ်အတွင်းမှာအခုလိုဈေးတက်လာတဲ့အချိန်ဟုန်ကလက်လီရင်းနှီးမြှုပ်နှံသူတွေကိုပုံမဆွဲဆောင်နိုင်ခဲ့ပုံပေါ်ပါတယ်။ပြီးခဲ့တဲ့တစ်နှစ်ပတ်လုံးနီးပါးမှာလည်းရင်းနှီးမြှုပ်နှံသူအမျိုးမျိုးစီကနေရွှေစင်းနှုန်းလှုပ်ခတ်မှုအပေါ်စိတ်ဝင်စားမှုအဆင့်တန်းမြင့်မားလာတာကိုကျွန်တော်တို့သတိပြုမိခဲ့ပါတယ်လို့သူကထပ်လောင်းပြောကြားခဲ့ပါတယ်